မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးအန္တရာယ်တွေကကင်းဝေးပြီးကိုယ်စိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV ဖွဲ့သားတွေက ဆုတောင်းမေတ္တာပို့သလိုက်ပါတယ်အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးတော့မှာပါကျွန်မထထိုင်ရအောင်ပါဒီကနေ့ August-23 ရက်နေ့အင်္ဂါနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့ Special Operation Force SOF အဖွဲ့ကိုတောင်ပိုင်းတိုင်းစစ်ဒေသကော့ကဲရေးအဖွဲ့ရဲ့တိုက်ရိုက်ညွှန်ကြားချက်နဲ့လှုံ့ဆော်နေတယ်လို့ပြည်ထောင်စုလူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကအသိပေးထုတ်ပြန်လိုက်တဲ့သတင်း စကိုင်းတိုင်းဖောင်းပြင်မှာအကြမ်းဖက်စစ်တပ်ကတိုက်ခိုက်မှုတွေပြုလုပ်နေလို့ပြည်သူတွေကိုလုံခြုံရေးသတိရှိကြဖို့ PDF တွေသတိပေးထားရဆိုတဲ့သတင်းအကြမ်းဖက်စစ်တပ်ကလက်နက်ကြီးနဲ့ပြုလို့ပြည်သူတွေနေအိမ်ပေါ်ကျပြီးတော့ပောက်ကွဲမှုဖြစ်ပွားခဲ့တယ်ဆိုတဲ့သတင်း KNDF မှာအောက်ဂတ်လ12ရက်အတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲအခြေအနေတွေကို KNDF ကထုတ်ပြန်လိုက်တယ်ဆိုတဲ့သတင်းအကြမ်းဖက်စစ်တပ်ကကမ့်ဘလူမြို့နယ်တွေကခြေရွာတွေကိုမိရှို့ဖျက်ဆီးမှုတွေပြုလုပ်နေတယ်ဆိုတဲ့သတင်းနဲ့ ဒီကနေ့အတွက်မြန်မာနိုင်ငံတော်ဝန်ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆင်အာနာရှင်တော်လှန်ရေးစန္ဒပြလူထုတပိတ်သတင်းတွေကိုတင်ဆက်ပေးတော့မှာပါပထမဆုံးတင်ဆက်ပေးမှာကတော့ Special Operation Force SOF အဖွဲ့ကိုတောင်ပိုင်းတိုင်းစစ်ဒေသကော့ကဲရေးအဖွဲ့ရဲ့တိုက်ရိုက်ညွှန်ကြားချက်နဲ့လုံဆောင်နေတယ်လို့ပြည်ထောင်စုလူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကအသိပေးထုတ်ပြန်လိုက်တဲ့သတင်းမှာ အထူးစစ်စင်ရေးအဖွဲ့ SOF အဖွဲ့ကိုတောင်ပိုင်းတိုင်းစစ်ဒေသကော့ကဲရေးအဖွဲ့ရဲ့တိုက်ရိုက်ညွှန်ကြားချက်နဲ့လုံဆောင်နေတယ်လို့အမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုလူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကဒီကနေ့မှအသိပေးထုတ်ပြန်လိုက်ပါတယ်။အထူးစစ်စင်ရေး SOF ကအမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုလူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနရဲ့အထူးတိုက်ခိုက်ရေးနဲ့ချေမှုန်ရေးလက်ရင်းတပ်ဖွဲ့ဖြစ်တယ်လို့ဖော်ပြထားသလို SOF ကို2022ခုနှစ်ဇူလိုင်လ19ရက်နေ့မှာဖွဲ့စည်းခဲ့တာဖြစ်တယ်လို့လည်းဖော်ပြထားပါတယ်။ SOF တပ်ဖွဲ့ကိုတပ်မဟာ6တရင်ဆက်ရှင်နဲ့မြည်တဲ့မှာစတင်လေ့ကျင့်တင်ကြားထားတဲ့အထူးကွန်မန်ဒိုနဲ့အထူးစနိုက်ပါ41ဦးကိုအခြေတည်ပြီးတော့စတင်ဖွဲ့စည်းခဲ့တာဖြစ်တယ်ဆိုတာနဲ့ပထမအဆုံးအထူးတင်နန်းစင်ချိန်မှာတပ်ဖွဲ့ဝင်အင်အား126ဦးဖြစ်တယ်လို့သိပေးထားပါတယ်။ဆက်လက်ပြီးတော့အထူးတင်နန်းတွေကိုတင်နန်းတစ်ဖက်မှာလူ90ဦးထပ်မပိုဘဲစုဆောင်လေ့ကျင့်တင်ကြားလျက်ရှိတယ်လို
Jela Sissi and in it and in I neck and pine, Tamaha Niga, she in Sway Sijang Nigule, Pubang Tapo and Pine, Tamwe Pisang and Lia Shidelu Sotabare. Nubia Sissi Longa Nigo, Tamai City Dago Gaye, Puet Dawangane, Tamai Sissi, Tana Dawangane, Yonjaja de Dai. S.O.F. တပ်ဖွဲ့ယုံကတိုက်ရိုက်ကိုကဲစီမံကသက်ဆိုင်ရာစစ်တိုင်းတာဝန်ခံတွေရဲ့ပူးပေါင်းညှိနှိုင်းဆောင်ရွက်မှုတွေနဲ့မစ်ရှင်တွေကိုဆောင်ရွက်တာဖြစ်တယ်လို့ဖော်ပြထားပါတယ်။ကျေးလက်စစ်စင်ရင်အနေနဲ့တောင်ပိုင်းစစ်ဒေသဒုစစ်ဦးစီးမှုရဲ့လမ်းညွှန်ချက်နဲ့အညီသက်ဆိုင်ရာစစ်ကြောင်းမှုတွေရဲ့အစီအစဉ်တိုင်းပူးပေါင်းဆောင်ရွက်လျက်ရှိပြီးတော့ထောက်ပို့ကိစ္စတွေကိုတောင်ပိုင
time, S.O.F. Tapweyo, Tamune, Tawin Shituri, Chicheko Kemuri time, Chaya Tawin Nigo, Josa County for Sawani de Surane, Tapwene the sign at the Dine Saladigo, Tama Popia Pito Mapchite Subiro, Tobin Japan Popia Tavare. Salatin Sabi Magara, Sakai Dine Pump Yama, Jamba Setaga, Taikan Muri Pilo Nirelu, Pidu Rego, Longjo, the Dishija Wodra, PDF3, the Repeat Harris, or the Dima. Sakai Dine Drink up Pump Yam Yunema, Jamba Setaga, Taikan Muri Pilo Niredra, See it Demanilu, Pidu Rinine, Longjo, the Dishija Wodra, Pidu Kawi, Tedriga, the Repeat Havare. A Jamba Setan Abuse or Diga, August Lantna sent Nayan Yanibanga Sapiro, Pump Yam Yunega. တင်ငါကြီးရွာကိုလက်နက်ကြီးနဲ့ပြစ်ခတ်ပြီးတော့မိရှုဖြစ်စီမှုတွေပြုလုပ်နေတာလို့ပြည်သူ့ကာကွယ်ရေးတပ်တွေကသတိပေးထားပါတယ်။ဖောင်းပြင်းမျိုးနဲ့ပြည်သူ့ကာကွယ်ရေးတပ်ကတော့အကြမ်းဖက်စစ်တပ်က အဲ့ဒီဖြစ်စဉ်ပြီးမှအကြံဘတ်စစ်တပ်ကဖောင်းပြင်းမှာအင်အားတိုးချဲ့မှုတွေလုပ်ပြီးတော့ပြည်သူတွေကိုတိုက်ခိုက်မှုတွေပြုလုပ်နေတာပါ။အဲ့ဒီဖြစ်စဉ်တွေအတွက်ဖောင်းပြင်းမျိုးနဲ့ပြည်သူ့ကာကွယ်ရေးတပ်ကပြည်သူတွေကိုလုံခြုံရေးတည်နေနေထိုင်ကြဖို့အတွက်သတိပေးထားရလဲဖြစ်ပါတယ်။အခုနှစ်ဆက်ပြီးမှကတော့အကြံဘတ်စစ်တပ်ကလက်နက်ကြီးနဲ့ပြစ်လို့ပြည်သူတွေနေအိမ်ပေါ်ကျပြ
ကျန်းပတ်စစ်တပ်ရဲ့ကုစိတ်အခြေစိုက်စကခရှစ်လက်အောက်ခံခမရလေးရာ၆ကလက်နက်ကြီးနဲ့ပြစ်ခတ်မှုတွေပြုလုပ်တဲ့အတွက်ဒေသခံပြည်သူတွေရဲ့နေအိမ်ပေါ်ကိုကျောက်ပြီးတော့ပောက်ကွဲမှုတွေဖြစ်ပေါ်ခဲ့တယ်လို့ KNU မူထရကသတင်းထုတ်ပြန်ပါတယ်။ အကျန်းပတ်စစ်တပ်ကဩဂတ်လ16ရက်ညနေပိုင်းမှာတွဲလို့မြို့နယ်မထော်ကျေးရွာအတွင်းကတမဆူလော်ကျေးရွာအတွင်းကိုလက်နက်ကြီး၃လုံးနဲ့ပစ်ခတ်မှုပြုလုပ်ခဲ့ရာအိမ်ရွာအတွင်းကအိမ်တလုံးနဲ့ဂေါကလာကျေးရွာအတွင်းကိုလည်းအမြောက်လက်နက်ကြီး၃လုံးနဲ့ပစ်ခတ်မှုတွေပြုလုပ်ခဲ့ရာအိမ်တလုံးထိမှန်ခဲ့တယ်လို့ ကြောင်ပြင်ဩဂတ်လ19ရက်နေ့ပိုင်းမှာလဲကုစိတ်အခြေစိုက်ခမရလေယာ6ကဘူးတုံမြို့နယ်မေကလောကျေးရွာအုပ်စုအတွင်းကတခေါ်တော့ကီလေယာဦးရီချမ်းမြေအတွင်ကိုချက်စင်မမ31ရက်ညခုနှစ်နာရီအချိန်မှာဘူးတုံမြို့နယ်မထော်ကျေးရွာအတွင်မှာရှိတဲ့နူလော်စုကျေးရွာရဲ့လေယာဦးရီချမ်းမြေအတွင်ကိုနောက်ထပ်တလုံးပြစ်ချခဲ့တယ်လို့ဖော်ပြထားပါတယ်။အဲဒီလိုအကြောင်းမဲ့ပြစ်ခတ်တာတွေမှာအမြောက်လက်နက်ကြီး60မမအ
December 6 on Siga, Erlo, Amyalan Najirine, Jiwa, Leane, Wee, Chemi, Drengo, Dami Yuega, Pican, Nizigamu, Deda can be Durigara, three Jiswane, Dola Nitayalo, Tigaita, Yashimu, Mashi Bulule, Genu Mutre, Topian Jama, Popia Tabare. Selecting Sabi Magara, Gini Pima, Augusta, Tatia Badrin, Pipwagate, Typeway Chinirigo, KNDF got Topian like this, so read the demo. Gini Pima, Augusta, Tatia Badrin, Pipwagate, Typeway Chinirigo, Gini Mutamia Gawi, the KNDF got Topian Gabare. Shara Munet, Drema, Augusta, Sanga Yaka, Ponchang Jiwa, Nimashire, a chamber sit the Sakango, Gini Demero, Gine, KNDF, BO2. B2, B14, Ubang Piro, Taikakea, Sekonsi Tepaka, Taute Songa, Taute and Yagevare. Augusta Naseyama, Sharom Yune, Shankaya Neza Mashire, a jumper sitter yet, Tanguso Tesakango, Gaini Demaroki, KNDF B14, B17 Nuga, Taikakeama, a jumper sitterka, Tesakango, Songqua Dalo, Gaini Bubang Tapuega, Tanguso Tesakana, Think by Yashigevare. Prosumune Male, August Lassangaya, Mana by Ma, Lanagine, Yadapidru, Utipiro, Picat, Daikaini, a jumper sitter, Prosumu, a cheese, Kamaya Lia, Nasashine, Gayatons at Dayenugo, Kenny Demroki in it, KNDF, BO Foruga, Lanagine, Toya, Daikakeama, a jumper sitter baga, Tigai Muri, Shigere, Popia Tavare. August Lang Nasaya Manapanga Sabio, Prusum Yune, Gatala Gio Apama, Dimosum Yubagani, Sijang Najane, Sijang Tulare, a jamba Zedago, KNDF, B19, Chiroya Paya Down Nima, Kukan Daikaya, Daiway Bin Tangabido, a jamba Zedabaga, Tika Mumyapia Gavare. Like on Mune Male, August Lang Nasaya Ma, Dodacha Hidaga, Nita Suenide, a jamba Zedago, KNDF B14, BO2, Gini Demroki Iruga, a ling like Daikaya Ma, a jamba Zedaga, Nauti Somare. Dimoso Mune, Chiroya Payada and the Taipwe Dre, a jamba Setago Kukan Taikayene, KNDF B19, Shevo de U, Sheyenswa, Jasonia Biro, Federal Democracy Yedra at the Bidore, KNDF B19, Shevo A, Azani Tuyaga Pinet, the Mai Matente, a Libure Subirole, KNDF Ga, Tobian Jetema, Popia Tabare. ခုတခတင်ဆက်ပေးမှာကတော့အကျံပတ်စစ်တပ်ကကမ်ဘလူမြို့နယ်တွေကကြေးရွာတွေကိုမိရှုဖြက်စီမှုတွေပြုလုပ်နေတဲ့ဆိုတဲ့သတင်းမှာအကျံပတ်စစ်တပ်ကကမ်ဘလူမြို့နယ်ရဲ့မြောက်ချမ်းမှာရှိတဲ့ညောင်ကုန်းကြေးရွာတွေဝင်ရောက်ပြီးတော့နေအိမ်တွေကိုမိရှုဖြက်စီမှုတွေပြုလုပ်ခဲ့ရမှာအိမ်30ကျော်လောက်ဖြက်စီခဲ့ပါတယ်။အကျံပတ်စစ်တပ်ရဲ့မိရှုဖြက်စီမှုတွေကြောင့်နေအိမ်တွေမိလောက်ဖြက်စီ
camp lumune asaka, Yangon Yago, we are Michel Piacigera Pietelu Subare. Yangon Yaga, Namia Pago, August La Nasato Ye, Manangana Iguekama, Ea Chalsejone Twalare, Jemba Sitaga, Lakobi, Giwa, Shiba Chan, Doraigo, Yoshini Edra, Colin, John Lamune, said Giwari in it, Tarita, Dwala Jabu, John La Dejo Lushaduri Puega, a tipi Taraba. Tapping Gamblum Munim Yachanga, Pinda Jagule, Jamba Sitaga, August La Sakonianima, Wea Michu Piacigea,
နေ28လုံးမီလောင်ပျက်စီးခဲ့တယ်လို့ဆိုပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတော်ဝန်ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်မြစ်ပြည့်ချင်းမုံရီလူမှုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးပါတော့မယ်ကချင်ပြည်နယ်ဖောက်ကတ်မြို့နယ်မှော်လဲတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တပ်စန့်ကျင်ရေးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကငါတို့မှာငါတို့ရှိတယ်ငါတို့တွေနိုင်ကိုနိုင်ရမယ်ဆိုတဲ့စကားကိုကိုင်ဆောင်ပြီးတော့ဆန္ဒရှင်စန့်ကျင်ရေးကြွေးကြော်မှုတွေပြုလုပ်ခဲ့ပါတယ်။မန္တလေးမှာတော့တပိတ်အင်အားစုတွေကအကြမ်းဖက်ဆန္ဒရှင်တော်လှန်ရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ပါတယ်။ဆန္ဒပြတပိတ်ကိုတော့မန္တလေးမြို့တပိတ်အင်အားစုတွေနဲ့တန်ခါတမကတို့ပူးပေါင်းကသွေးကြွေးဆက်မဲ့မျိုးဆက်မင်းတို့ကြောက်တဲ့ဂျန်စီစာသားတွေကိုကင်ဆောင်ပြီးတော့အကျန်းဖက်ဆရာနာရှင်တော်လှန်ရေးကြီးတဲ့ဆန္ဒပြခဲ့တာပါမန္တလေးမြို့မှာဆိုရင်အဖန်စီစစ်စေးတွေများတဲ့ကြားတွေကပဲဆန္ဒပြတော်လှန်ပြည်သူတွေကမိန်လမ်းမကြီးပေါ်ထိခြိတက်ပြီးတော့တပိတ်မှောက်ခဲ့ကြတာပါရင်းမှတ်ပဲစလင်းကြီးရွာပေါင်းစော်တပိတ်ကလည်း930ရဲမြောက်ဖြစ်နေအကျန်းဖက်စစ်တပ်ကြားရှော်ရေးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ပါတယ်ဆနာပြတော်လံပြည်သူတွေကအမှန်တရားနဲ့မျှတမှုအတွက်လူငယ်တွေတိုက်ပွဲဝင်နေစေဆိုတဲ့စကားကိုကိုက်ဆောက်ပြီးတော့အကျန်းဘတ်စစ်တပ်ကြာရှုံးရေးဟစ်ကြွေးမှုတွေနဲ့ချီတက်ဆနာပြလှည့်လည်ခဲ့တာပါဒေသခံတော်လံပြည်သူတွေကနည်းမြေမြေတက်မှုတွေကြားရဲကနေပဲအကျန်းဘတ်ဆရာနာရှင်ကြာရှုံးရေးဆနာပြတပိတ်ကိုနေ့စဉ်ပြုလုပ်နေတာလည်းဖြစ်ပါတယ်တကရော August-23 ရက်နေ့သတင်းနေနဲ့လူမှုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်